အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ reorder question နောက်ထပ်တစ်ပုဒ်ကိုအတူတူပြန်ပြီးမှဖြည့်ကြည့်ကြရအောင် step number 1 skimming and scanning လုပ်မယ် ancient text classic study classical study ancient world study diversity classic ဆိုတော့ classic world study အကြောင်းဖြစ်မယ်ဒီစာပိုက်ဒီဒါပြီးရင် step number 2 topic sentence ကိုရှာမယ်ဘယ်စာကြောင်းအရင်စတယ်လဲဆိုတာကိုရှာဖို့အတွက်တကြောင်းချင်းစီကိုဖတ်ကြည့်မယ် traditionally classic was ဆိုတော့သိမသေးချဘူး although နဲ့စရဆိုရင်တော့ဒါဒီ topic sentence မဟုတ်နိုင်တော့ဘူး classics or classical study is the branch of ဆိုသိမသေးချဘူးဒီမှာထားမယ် one of the most notable characteristic of the modern study of classics ဆိုတော့ဆိုတော့ဒါလည်းတိတ်မဖြစ်နိုင်ဘူးဆိုတော့ဒီနှစ်ခုတည်းက traditionally classic ဆိုတာတကယ်တမ်းဆိုရင်ဆိုတော့ဒါလည်း topic sentence မဖြစ်နိုင်ဘူးဆိုတော့ဒီဥစ္စာဒီ topic sentence ဟုတ်တယ်ပေါ့နော် classics or classical study is the branch of the humanities dealing with the languages literature history art and other aspects of the ancient world ပေါ့ classic and classical study ဆိုတာဘာလဲဆိုတာကိုရှင်းထားတာဒါပြီးရင်သူ့ရဲ့အတွဲကိုရှာမယ်although traditionally focused so တော့ဒီဟာဖြစ်ဖို့များတယ်ပေါ့နော် traditionally classic was essentially the philology of ancient text ဒီမှာ ancient text တွေကိုအရင်တုန်းကတော့ what ဆိုတော့အရင်တုန်းကတော့ပေါ့နော်ဒါအခု classic နဲ့ classical study ကပါလဲဆိုတော့အရင်တုန်းကတော့ဆိုတော့ဒီဟာလေးကိုတွဲလိုက်မယ်ပြီးရင်သူ့ရဲ့နောက်ထပ်အတွဲကိုရှာမယ် although traditionally focused ဒီမှာ traditionally နော်သူတို့နှစ်ခုတွဲဖြစ်လောက်တယ်ဆိုတော့သူကနောက်ဆုံးစာကြောင်း one of the most notable character ဒါမဲ့ဒါနောက်ဆုံးစာကြောင်းမဟုတ်နိုင်တော့ဘူးပေါ့နော် one of the most noticeable characteristic ကတော့နောက်ဆုံးမှာတော့ character မဖြစ်နိုင်တော့ဘူးဆိုတော့သူရင်လာတာဖြစ်လောက်တယ်ပေါ့နော် one of the most notable characteristic of the modern study of classic is the diversity of the field ancient text တွေကိုလေ့လာတဲ့အရင်တုန်းကတော့ဒါပေမဲ့အခုကတော့ modern study of classics ကတော့ diversity of the field ကိုလေ့လာတဲ့ဟာပေါ့ although traditionally focused ဟုတ်တယ်ဒီလိုမျိုးဖြစ်ဖို့များတယ်ပေါ့နော်ဒါပေမဲ့လည်း traditionally focused ကတော့ ancient Greeks and Romans ဟုတ်တယ်the study now တေချာတာပေါ့ဒီဟာမှာနောက်ဆုံးစာကြောင်းပေါ့နော် the study now encompasses အခုမှာတော့ traditionally ကတော့ဒီမှာ focus လုပ်တယ်ဒါပေမဲ့အခုမှာတော့ entire ancient world တစ်ခုလုံးလို့ပေါ့ဟုတ်ကဲ့ဟုတ်ပြီဒါဆိုလို့ရှိရင်เนาะဒီအဖြေမှန်သလားမှားသလားဆိုတာကိုစစ်မယ်โอเคအဖြေအကုန်လုံးမှန်သွားပါပြီဆိုတော့အစပိုင်းမှာတော့ဒီ matching words method အရာဖြစ်နိုင်နေဆိုပြီးမှwords လေးတွေကိုပဲကြည့်ပြီးမှ pairing လုပ်လိုက်တယ်ဒါပေမဲ့တေချာပြန်ဖတ်ကြည့်တဲ့အခါမှာအဓိပ္ပာယ်မရှိနေဘူးဆိုရင်တေချာပြန်ဖတ်ပြီးတဲ့အခါမှာသူကအဓိပ္ပာယ်ရှိတယ်လို့မျိုး reorder လုပ်ပေးရမှာဖြစ်ပါတယ်အားလုံးပဲနားလည်မယ်လို့မျှော်လင့်ပါတယ်နားထောင်ပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်